Okay ဒီနေ့ video မှာတော့ကျွန်တော် Zoom Whiteboard အသုံးပြုနေရှင်းပြပေးမှာပဲဖြစ်ပါတယ်ကျွန်တော်စာသင်ခန်းထဲမှာဆိုလို့ရှိရင်လည်း ဆရာမကနေ Whiteboard ရှေ့မှာစာရေးပြတာတို့ highlight လုပ်တာတို့ပုံဆွဲပြတာတို့လုပ်လို့ရတယ်ပေါ့ကျွန်တော်ဒီ Zoom Virtual Classroom မှာလည်းဒါမျိုးတွေကျွန်တော်အသုံးပြုလို့ရပါတယ်အဲ့လိုလုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်အောက်မှာ Share Screen ကိုနှိပ်မယ်နှိပ်ပြီးဆိုတော့ဒီမှာ Whiteboard ဆိုတာလေးရှိပါဒါလေးကိုရွေးချယ်လိုက်ပါပြီးရနဲ့အောက်က Share ဆိုတဲ့ဟာလေးကိုနှိပ်ပေးပါဒါဆိုလို့ရှိရင်တော့ကျွန်တော်က whiteboard ထဲကိုရောက်သွားမှာပဲဖြစ်နေလို့ရှိရင်တော့ drawing tablet လေးသုံးလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေရလေးတွေ့ရပါတယ် drawing tablet ဘယ်လိုသုံးနေဆိုတာကိုသိချင်လို့ရှိရင်လည်းကျွန်တော်ဒီ comment လေးမှာရေးပေးပါအောင်เนาะကျွန်တော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ video လေးလည်းလုပ်ပေးပါမယ်ဟုတ်ပြီနောက်ကျွန်တော်ဆိုရင်ကျွန်တော်ဒီဘေးမှာကျွန်တော် text ဆိုတဲ့ဟာလေးရှိပါတယ် T ဆိုတဲ့ဟာလေးပါဒါလေးကိုကျွန်တော်နှိပ်မယ်နှိပ်ပြန်တဲ့ဒီအောက်မှာကျွန်တော် select မှတ်လိုက်မှဒါဆိုရင်ကျွန်တော်ဒီမှာစာရိုက်ဖြစ်လို့ရပါပြီ hi ဆိုရင်ဒီဘက်ဘေးမှာကျွန်တော် draw ပါ draw ကတော့ကျွန်တော်ပုံစံအမျိုးမျိုးနဲ့ကျွန်တော်တို့ဆွဲလို့ရတယ်ဒီမှာဆိုရင်ကျွန်တော် highlight ပေါ့စာလေးဒီလို highlight လုပ်မယ်သို့မဟုတ်ဒီမှာကျွန်တော် sewine လေးတွေဆွဲတာတို့ဒါမျိုးလေးလုပ်လို့ရမယ်ဘေးကတော့ကျွန်တော်တို့ stamp ပါဒီမှာចောင်းသားတွေအဖြေရမှန်တယ်မှားတယ်ဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးနဲ့လည်းကျွန်တော်လုပ်လို့ရပါသေးတယ်မှန်တယ်ဆိုလို့ရှိရင်ဒီဘက်ဘေးက tick လေးပေါ့နော်ဒါလေးတွေကျွန်တော်တို့ရွေးချယ်ပေးလို့ရပါတယ် spotlight ကတော့ကိုပြနေတဲ့နေရာဒါဘေးဟာကိုပြောနေရဆိုတော့ကျွန်တော်တို့ဒီ spotlight လုပ်ပေးတာပဲဖြစ်ပါတယ်ဟုတ်ပြီ eraser ကတော့ကျွန်တော်ဒီကောင်လေးတွေကိုဖြတ်လိုက်တာပဲဖြစ်ပါတယ်ဒီဘက်ဘေးက format ကတော့ဒီမှာအယောင်လေးတွေကိုလိုသလိုပြောင်းလဲပေးရပဲဖြစ်ပါတယ် Okay ဒါကတော့ redo undo redo ပေါ့နော်ဒါသိထားပြီးသားပေါ့ပြီးတော့ကို whiteboard မှာရေးတဲ့ဒီပုံဆွဲတာတို့စာရေးတာတွေအကုန်လုံးတော့ကျွန်တော်ဒီဘက်ဘေးမှာ save ဆိုပြီးတော့ကျွန်တော်မှတ်လို့ရပါတယ်ဒီကောင် save ထားပြီးတော့ဒီ file လေး png file လေးကိုလည်းကျွန်တော်ချက်ပေါက်ထည့်ရနေပြီးတော့ပြန်ပြီးတော့ပို့လို့ရအောင်ဒီလို whiteboard မှာကိုရေးတဲ့ဟာကို save ပြီးပို့ခြင်းအဖြစ်ဒီနေ့သင်တဲ့ lesson တွေဘာတွေလဲဆိုတော့ကလေးကိုပြန်ပြီးတော့ notes အနေနဲ့ပြန်ကြည့်ချင်တယ်ဆိုလည်းကြည့်လို့ရပါတယ်ဒါကတော့ whiteboard share နေအသေးစိတ်လေးပါ Okay ဆိုတော့ကျွန်တော်မ share တော့ဆိုတော့ဒီပေါ်မှာ stop share လေးကိုနှိပ်ပေးလိုက်ရုံပါပဲ